လက်မနှိမ့်ရဦးတဲ့ကလက်မမနှိမ့်ရနှိမ့်လို့ရတဲ့ဟာနှိမ့်ပြဘာ subscribe နှိမ့်ခိုင်းတာနော်မင်္ဂလာရှိလားညနေကလေးတော့ပါတယ်ဟုတ်ကဲ့ပါခင်ဗျအကဲအားလုံးပဲလက်မနှိမ့်မရဦးတဲ့ဘလို့ဖြစ်လို့လဲလက်မကဘလို့ဖြစ်လို့နှိမ့်မရလဲဖုံးမမကိုနှစ်ချက်သုံးချက်တောက်ကြည့်လိုက်လေဖုံးမမကိုလက်ညှိုးလေးနဲ့နှစ်ချက်သုံးချက်တောက်ကြည့်လိုက်နော်ကျွန်တော်လုပ်ကြည့်လိုက်ဦးပဲဘလို့ဖြစ်လို့မရလဲနော် like ကဘာလို့ error တက်လို့လားရပါတယ်နော်ဒီမှာလေဖုံးမမကိုလက်ညှိုးလေးနဲ့နှစ်ချက်သုံးချက်တောက်လိုက်ရပါရတယ်လက်မပုံစံလေးမှာအများကြီးပဲအောက်မှာထွက်လာတွေ့ရလက်မပုံစံလေးအများကြီးထွက်လာလိမ့်မယ်တွေ့ရနော်လက်မပုံစံလက်မလေးတွေမှာဘေးနားမှာတန်းစီထွက်လာတယ်မှာလက်မလေးတွေ့ရအဲ့လိုမျိုးတက်ကဲရပါလေတဲ့မရဘူးတဲ့ဘာလို့မရအဲ့မရရင်အပေါ်မှာအဆက်30ရှိတယ်နော်အပေါ်တောင်လေးမှာအဆက်30လေးနှိပ်ရမှာလက်မပုံစံလေးရှိတယ်တကူတကနှိပ်လိုက်နော်အမအဆက်30လေးနှိပ်လက်မပုံစံလေးကိုသွားနှိပ်မရဘူးတဲ့မရရင်မနှိပ်နဲ့ဗျာကဲဒီညနေကနန်းပဲသွားတော့မယ်နော်နှစ်ချက်ပဲနှိပ်လို့ရတယ်ဆရာတဲ့ဟုတ်လားအဲ့တော့နှိပ်လို့မရအဲ့ဟိုဟာလေးဟိုဟာသွားဟိုကအဆက်30ဆိုတဲ့နေရာကိုသွားနော်ကဲတော့ဒီညနေမှာကျွန်တော်တို့